တန်ချိန်ပေါင်းတောင်းတဲ့ချီလေးလံတဲ့ကုန်တင်သင်္ဘောကြီးတွေမှာ brake စနစ်လုံးဝမပါဘူးဆိုတာဘသူကထင်ထားမိပါလဲဒါဆိုရင်ဒီလောက်ကြီးမားတဲ့အရာကြီးကစိတ်ကမ်းမှာဘလိုမျိုးချွတ်ချုံမွေ့မွေ့နဲ့စိတ်ကက်ရနာတယ်လဲဆိုတာစဉ်းစားကြရပါဒါဟာသင်္ဘောချင်းတွေကပစ္စည်း short တုံးထားလို့မဟုတ်ပါဘူးတကယ်လို့ဒီလိုတတဝါကြီးမျိုးကို brake အုပ်ဖို့စူးစမ်းမယ်ဆိုရင် brake ကိုပြင်းပြင်းထန်ထန်နင်းလိုက်တာနဲ့သင်္ဘောကရပ်သွားမှာမဟုတ်ပဲကိုယ်ရဲ့ steel ပြားတွေပဲစုပ်ပြတ်ထွက်သွားနိုင်လို့ပါပထမဆုံးအနေနဲ့စဉ်းစားကြည့်ပါတန်အနေငယ်ပဲရှိတဲ့ကုန်တင်ကားတစ်စီးတောင် brake စောင့်အုပ်လိုက်ရင်ပေးရချီရှော့တိုက်သွားနိုင်တာပဲဒါကြောင့်တန်ချင်းတင်းချီလေးတဲ့ကုန်တင်သင်္ဘောကြီးတွေဟာစိတ်ကမ်းမရောက်ခင်မိုင်မောင်းများစွာအကွာကလေးကအရှိန်စထပ်ရပါတယ်စိတ်ကမ်းသားရောက်တဲ့အခါမှာတော့လူတစ်ယောက်လမ်းလျှောက်တာထက်တောင်ပိုနှေးသွားပါပြီအဲ့ဒီအချိန်မှာသင်္ဘောပန်ကားကိုနောက်ပြန်လှည့်ပြီးရေစီးကြောင်းနဲ့ထိန်းတာဟာအနှဲငယ်ပဲအထောက်အကူပြုတော့ပါတယ်တကယ်အဓိကအစုကတော့ဘေးနားမှာရှိတဲ့ tech box လေးတွေကလှုပ်ဆောင်ပေးတာပါသူတို့ရဲ့အရွယ်အစားကိုကြည့်ပြီးအထင်မသေးပါနဲ့တွန်းတင်မောနဲ့စိတ်ကချင်းလုပ်ငန်းစဉ်စွာရှင်ဒီသင်္ဘောတေးသေးတွေမှာအင်အားကြီးမှတဲ့ဆက်လီကားလိုပါရှိပါတယ်ဒါဟာကုန်တင်ကားကြီးတစ်စီးကိုဘေးကနေဝိုင်းတွန်းပေးနေတဲ့နှစ်ပန်းဓမ္မကြီးတွေနဲ့တူပါတယ်သူတို့ကတွန်းလိုက်ဆွဲလိုက်နေဒီခေါင်းမာတဲ့တတဝါကြီးကိုလမ်းကြောင်းမှန်ပေါ်ရောက်အောင်အတင်းအကျပ်ထိန်းချောင်းပေးကြတာပါကျိုးပြီးဆွဲခြင်းနောက်ဆုံးအဆင့်ကတော့စိတ်ကန်းကနေစောင့်နေတဲ့အဖွဲ့သားတွေရဲ့အလဲပါသင်္ဘောကစိတ်ကန်းနဲ့နီးကပ်လာတာနဲ့ရေပြဲလက်တန်းကြီးတွေလိုထူထဲလာတဲ့ mooring lines တွေကိုပြစ်ထုတ်လိုက်ပါတယ်အဆင့်ဆက်ထိန်းချုပ်ခြင်းအစပိုင်းမှာတော့တင်းငယ်တဲ့ heaving line လို့ခေါ်တဲ့ကျူးလီကိုကန်းပေါ်အရင်ပြစ်ပြရပါတယ်အဲ့ဒီကျိုးကသဖြင့်လူတစ်ယောက်ရဲ့လက်မောင်းလောက်ထူတဲ့ပင်မကျူးမကြီးကိုကန်းပေါ်ဆွဲတင်ပါတယ်အလုပ်သမားတွေကအဲ့ဒီကျိုးကိုကန်းပေါ်ကတိုင်ဘောလစင်မှာရစ်ပတ်ပြီးတင်းဘောကိုတင်းငိမ်အောင်ထိန်းထားရင်းလက်မချင်းစီတဖြည်းဖြည်းချင်းကန်းနာကတ်လာအောင်လှုပ်ဆောင်ကြပါတယ်ဒါကြောင့်တင်းမောကြီးတွေဟာ brake ကိုစောင့်အုပ်ပြီးရပ်တန့်တာမျိုးမဟုတ်ပါဘူးရေပြင်ပေါ်မှာစနစ်တကျပေါင်းဆက်ညှိနှိုင်းထားတဲ့ soft landing တခုပြုလုပ်ပြီးမှစိုက်ကရနာနိုင်တာဖြစ်ပါတယ်